သူများပတ်စံတွေကိုအကြောင်းမျိုးအကြောင်းယူပြီးပြန်မပေးတဲ့လူတွေကြည်သွားကြနော်ရှိလို့မပေးသည်ဖြစ်စေမရှိလို့မပေးသည်ဖြစ်စေမပေးခြင်းလို့မပေးသည်ဖြစ်စေအဲ့လိုလူတွေကြည်သွားနော်ခင်ဗျားတို့ပတ်စံဆိုတာခင်ဗျားတို့တစုံတစ်ယောက်ကချစ်လို့ခင်လို့တနာလို့ငားတယ်ပေးတယ်ကမ်းတယ်ကူညီတယ်ချီးတယ်အပ်ထားတယ်ယုံကြည်လို့ချစ်လို့အဲ့ဒါတွေကိုခင်ဗျားတို့ကအလုံးအလွဲသုံးစားလုပ်တယ်ခင်ဗျားတို့ကိုကြိုးတွေတုံးတယ်ပိုင်ရှင်ကအချိန်တန်လို့ပြန်တော့ခင်ဗျားတို့မပေးဘူးရှိလည်းမပေးဘူးမရှိလည်းမပေးဘူးမပေးခြင်းလို့ကိုမပေးဘူးဆိုတဲ့လူတွေနော်တချို့ဆိုရင်မိုက်ကြီးခွဲတယ်တိုင်းရတိုင်းမှာခရီးမဆိုင်ဘူးမင်းတတိရှင်လာတော့အဲ့လိုကောင်တွေကြည့်သွားခင်ဗျားတို့တွေကအဲ့ဒီပတ်စံနဲ့ခင်ဗျားတို့ရဲ့တန်ဖိုးခင်ဗျားတို့ရဲ့စိတ်သက်ကိုကျင်တဲ့အောင်ရောင်းလိုက်ပြီတန်ဖိုးဖြတ်ပြီးသားခင်ဗျားတို့တန်ဖိုးကအဲ့ဒါပဲတန်တော့တယ်တစ်ခါသုံးမဲ့ခင်ဗျားတို့တွေအပတ်စံရှာထားတဲ့လူတွေကလည်းသူတို့ရှာထားတဲ့ပတ်စံဖြူစင်နေဗျနှစ်ဖူးကချွေချင်းမကြအောင်ကုန်းယုံပြီးတော့ရှာထားတဲ့ပတ်စံခင်ဗျားတို့လေးစားလို့ယုံကြည်လို့အားကိုးလို့ခင်လို့ခင်ဗျားတို့ကိုအကြောင်းမျိုးကြောင့်ခင်ဗျားတို့စီရောက်နေတာဒါကိုခင်ဗျားတို့ကအလွယ်တကူရကျင်နဲ့သုံးဆွဲလိုက်တယ်ဆိုတော့ခင်ဗျားတို့စိတ်တက်ကိုကြည်လိုက်တော့နောင်ဘွားဆိုတော့မပြောသေးဘူးဒီဘွားအကြောင်းရင်ပြောမယ်နော်အပတ်စံနေစားတော့ပြီးခင်ဗျားတို့ဘယ်လောက်နေနိုင်မှာလဲခင်ဗျားတို့သူများရဲ့မတထာရေးစားကိုစားပြီးတော့လေခင်ဗျားတို့ခန္ဓာကိုယ်ကကျမ်းမာဝါဖြုတ်လှတိုးနေမယ်မထင်နဲ့နော်ဝင်လာလိုက်မယ်ဒုက္ခတွေယောဂတွေနော်သူများစီက300ရွေးခင်ဗျား200ကုန်လိုက်မယ်စိတ်ဆင်းရဲမယ်ကိုယ်ဆင်းရဲမယ်နော်ယောဂဗျာတွေဝင်မယ်အချိန်ညမှာအဖေကပါမေကပါမလုပ်ကြနဲ့ကိုညီမဲ့တူလည်းခင်ဗျားတို့ကတစ်ခါသုံးမလို့ဘယ်သူမှကိုညီမှာမဟုတ်ဘူးမသိတဲ့လူတော့ထပ်ပြီးကိုညီလိုက်မယ်သူတို့အတွက်လည်းရှင်လေးစရာကောင်းတာပေါ့ဒါဒီဘောကဖြစ်စဉ်နော်သူများတွေမျက်ရည်ကျင်းနေကြလို့ခင်ဗျားတို့ကြားရလိမ့်မယ်သူများအိမ်တော်ကြီးပြိုကွဲလို့ခင်ဗျားတို့ပြိုကွဲရလိမ့်မယ်နော်ခင်ဗျားတို့လည်းပြဿနာပေါင်း16000ကျုံရလိမ့်မယ်သူများလောက်ခဲ့တဲ့အတွက်ဒါလက်ရှိဘောကဒါနောက်ဘောကတန်လျာပြောအောင်မယ်အဲ့ဒီခင်ဗျားတို့ချီငားထားတဲ့လူတွေရဲ့အိမ်မှာလေခင်ဗျားတို့ဘာဖြစ်နေမလဲမသိဘူးဘာသာတော်ဝါလာဖြစ်မလဲမသိဘူးကိုယ်ဖြစ်မလားဝက်ဖြစ်မလားနွားဖြစ်မလားတန်နီးနဲ့ခင်ဗျားတို့ရဲ့တန်လျာဂျူးကိုခင်ဗျားတို့ဆက်ရအောင်ပါနော်ခင်ဗျားတို့ကတော့ဒီဘဝမှာဘာမှမဖြစ်ခဲ့ဘူးဆိုရင်တော့ခင်ဗျားတို့ဘာဖြစ်မလဲဒါတွေကအယူဆတွေတော့မထင်နဲ့နော်တူညီတဲ့တုံ့ပြန်မှုဆိုတာလာတတ်တယ်ခင်ဗျားခံရလို့ခင်ဗျားတို့အချိန်ကျရင်ခံရလိုက်မယ်အကြောင်းမျိုးကြောင့်ဒုက္ခဆိုတာအညီနာမှမတတ်ဘူးလာမယ်လို့တကားလဲကြို့မခောက်ဘူးအချိန်တန်လို့ရှိရင်ဝစ်ဆိုတဲ့ဒုက္ခအပေါင်းဖော်တွေကခင်ဗျားတို့အိမ်တကားခောက်မှာခင်ဗျားတို့နော်သိလိုက်မယ်သူများပတ်စံယူခဲ့တဲ့ဟာတွေနော်မှတ်တာအားကြောင့်မလို့လွယ်ကူကူသူများပတ်စံကိုမလိုချင်ကြနဲ့အချောင်စိတ်မမွေးနဲ့အောက်တန်းစားစိတ်မမွေးနဲ့အဲ့ဒီစိတ်တွေကလက်ဆင့်ကမ်းတတ်တယ်နော်တာသမီမြင့်မြင့်လက်ဆင့်ကမ်းတတ်တယ်အဲ့ဒီစိတ်တွေကခင်ဗျားတို့တစ်မျိုးလုံးအလူလိန်လူညာတွေဖြစ်ကုန်မယ်အောက်တန်းစားတွေဖြစ်ကုန်မယ်အဲ့ဒါလေးသိယူဆိုင်